Alumemilaba, MITDC, Commander and Bio July Bare, Yamadi Gnavida Mara, Microsoft and House at Tongue de Mabono. Interview of the Nilo, they say Sibel down with Bare, and his own Microsoft and House at Tongo, clean and a bio Filame. When I was solution blood agreement, blood agreement and my interest for INDEX in that. The Indeli down with Rabbit after there is all. You go very big in ma. Sabai by him and one, Sabai by him and in thy mail RA 5, sit. Can bake, and I'll cover that. You sally Yalabi solution. In that is on you in that. Your home and if you're delay, the company like in the late happy doy. The can look up the video, best on like controller and another so. Controller. The controller and another so at Nalima. In the go, tell my solution, the another so like net. Tell me out, how less or the only at Nalima, take the late me, Jangle me, but Louis. I call home people like me. Salon e kolon pyak twa yi kon noze na be salon le kolon pyak twa yi dai met di internet ya pyak mu twa u pyak mu twa so le shin hong de ma be di kan le ko pyanနှိပ်ပြလိုက်နှိပ်ပြီးတော့ချင်းပျောက်သွားyi so le na 5,6 လုပ်ပြီးတော့ရှင်ဒီမှာ insert box လေးမှာ avg လေးမှာ index လေးဝင်နေရ index number index spacing ဆိုပြီးတော့ index လေးဝင်နေရဒီနေရာလေးမှာကွာ index လေးနောက်တစ်ခုအသစ်လုပ်ချင်တယ်လို့နောက်ထပ်တစ်မျိုးလုပ်ပြမယ်ဆိုလို့ရှိရင်ဒီမှာ refresh တွေဝင်မယ်ဝင်ပြီးတော့ရှင်တော့ဒီကောင်လေးကိုကွာတစ်ခုကို select မှတ်လိုက်မယ်ပေါ့နော်စာကြောင်းတစ်ခုကို select မှတ်လိုက်မယ်ဥမာ cover လေး select မှတ်ပြီးတော့ရှင် map entry ကိုမှတ်ပြလိုက်မယ်မှတ်ပြီးတော့ရှင် main entry ဆိုတဲ့နေရာလေးမှာ entry ဆိုတဲ့နေရာလေးမှာ cover ဆိုတဲ့ဟာလေးကိုတစ်ခါတည်းရေးပြီးသားဖြစ်တယ်ဒီမှာ select မှတ်ထားတဲ့အတွက်ကို select မှတ်ပြလိုက်တဲ့စာလုံးက main entry ဆိုတဲ့နေရာလေးမှာဝင်သွားမှာဖြစ်တယ် current page ကိုရေးပြလိုက်ပါရေးပြီးတော့ရှင်တော့ bow နဲ့ အဲ့လေးကိုမှတ်ကြည့်ပြလိုက်ကြည့်ပြီးတော့ရှင် map close ကိုပြန်ပြပြလိုက်ဒီနေမှာ cover ဆိုပြီးတော့သတ်မှတ်ထားတဲ့နေရာလေးမှာဒီမှာ index လေးတွေ making index လေးထည့်ပြီးတော့ဖြစ်တယ်နောက်ထပ်တစ်မျိုးထပ်လုပ်ပြပါမယ် control Z နဲ့ပြန်ဆုပ်ဒီမှာ index လေးကျန်ခဲ့သေးတယ်ဒီ index လေးဖြတ်ချင်တယ်ဆိုလို့ရှိရင်တော့ home ထဲကနေပြီးတော့ဒီ index လေးပြန်နှိပ်ပေးလိုက်အဲ့ဆို index လေးပဲပျောက်သွားမယ်နောက်ထပ်တစ်ခုထပ်လုပ်ကြည့်မယ်coordinate ကိုဒီမှာ select မှတ်လိုက်မှတ်ပြီးတော့ပြီဆိုလို့ရှိရင်တော့ refresh ကိုပြန်ဝင် refresh ပြန်ဝင်ပြီးတော့ main entry မှာ coordinate ဆိုပြီးတဲ့ခါလေး main entry မှာဝင်သွားပြီဖြစ်ပါတယ်ဝင်သွားပြီဆိုလို့ရှိရင်တော့ option ဆိုတဲ့နေရာမှာ crowd reference current page range ဆိုပြီးတော့ဒီမှာ3ခုရှိရဲ3ခုရှိရဲ့အနက်မှာ current page ကိုရွေးပေးလိုက်မယ်ရွေးပြီးတော့ရှင်တော့ bow နဲ့အဲ့ဒီလေးကိုအမှန်တည်းချစ်ပေးလိုက်မယ် map ကိုနှိပ်ပေးလိုက်နှိပ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်နှိပ်ပြီးလိုက်ဆိုရင် coordinate ဆိုတဲ့နေရာလေးမှာဒီလိုပုံမျိုး make index လေးမျိုးထည့်ပြီးတော့ဖြစ်တယ်ဒီကောင်လေးကိုinside index လေးထည့်ပြီးလို့ရတယ်ဒီနေရာလေးမှာ inside လေးတော့ဝင် index ထဲမှာ column က2 index ကိုဒီမှာရေးပေးထားတယ်ရေးပြီးတော့ language ကကြောင့် English လိုမျိုးတဲ့ကိုရေးပေးထားဒီတိုင်းလေးပဲထားပြီးတော့ okay ကိုနှိပ်ပေးလိုက်ဒီမှာဒီနေရာလေးမှာဒီလိုပုံစံမျိုးတိုးလာတာတွေ့ရတယ်ဒီဆိုလို့ရှိရင်ဒီကောင်ကိုကညမှာ index လေးကိုပြချင်တယ်ဆိုလို့ရှိရင်တော့ control Z နဲ့နောက်ပြန်ဆုပ်လိုက်ဆုပ်ပြီးတော့ရှင်ဒီ index လေးကိုကြတော့တက်တက်ကြီးဖတ်ပြီးလို့မရဘူး index ကိုဖတ်ချင်တယ်ဆိုလို့ရှိရင် home တက်ပြန်သွားပြီးတော့ရှင် index ကိုနှိပ်ပြီးလိုက်အဲ့လိုမျိုးဆိုလို့ရှိရင် index ကပျောက်သွားပြီဖြစ်တယ်ပျောက်သွားပြီဆိုလို့ရှိရင်ဒီကောင်လေးကို select မှတ်ပြီးတော့ delete လုပ်လိုက်မယ်DRE ဆက်တာ computer training center ဆိုပြီးဒီမှာပေးလိုက်တယ်ပြီးတော့ရှင်ကဒီမှာ
အနီအောင်တန်းလေးဝင်သွားပါရင်နော်ရှေ့ကသင်ခန်းစာမှာပြထားတဲ့အတိုင်းဒီမှာ file ကနေပြီးတော့ option ဆိုပြီးသွားလိုက်မယ် option ဆိုတဲ့နေရာလေးမှာ profile ဒီမှာအမှန်ချစ်ထားတဲ့အတွက်ခုနကစာလုံးအမှားရွေးလိုက်တဲ့အမှန်ချစ်ထားတဲ့အတွက်ဒီမှာစာလုံးအမှားရေးလိုက်တယ် CENTRE လို့ရေးရမယ့်ဟာကို CERTI ဆိုပြီးရေးထားတယ်ရေးထားတဲ့အတွက်ဒီမှာညင်းချောင်းလိုင်းတန်းလေးတားပေးသွားတာဖြစ်တယ်ဒီကောင်ကပြန်ပြီးတော့စာလုံးအမှန်လေးရေးပေးလိုက်မယ် CENTRE မှာပြီးတော့မှရပြီline NE online UNI VERSINDY ညွှန်ကြည့်ပြီးတော့ရှင်ဒီကောင်ကိုအဆက်လေးချပြလိုက်မယ်ထပ်ပြီးတော့ရှင် index လေးထည့်မယ်ဆိုလို့ရှင် refresh ကိုဝင်လိုက်ပါဝင်ပြီးတော့မှ MITDC ဆိုတဲ့နေရာလေးဝင်လိုက်မယ်ကိုပြုလုပ်မဲ့အရာလေးကိုအရင်ဆုံးဆက်လက်မှတ်ပြီးတော့မှရအောင်ဖြစ်ပါတယ်အရင်ဆုံးဆက်လက်မှတ်လိုက်မှတ်ပြီးတော့မှ main industry ကိုဝင်မယ် current page ကိုရွေးပြလိုက်ပါဘိုးနဲ့အတလိမှာမှန်ကြည့်ပြလိုက်မယ် map close ဒီနှစ်ခုလုံးကိုဆက်လက်မှတ်ထားတဲ့အတွက်ဒီနှစ်ခုလုံးရဲ့အောက်မှာဒီလိုပုံစံမျိုးလေး industry လေးလုပ်ပြီးတော့ဖြစ်ပါတယ် index insert table ရော picture ဆိုပြီးတော့လုပ်ပြီးလို့ရတယ် okay table ဇာတ်ခွက်မရှိတဲ့အတွက် insert picture ဒီမှာမထည့်ပေးပါဘူး no table or picture ဆိုပြီးပြပါတယ်ဒီကောင်ကိုdeleteလုပ်လိုက်မယ်index လေးပြန်ဖျောက်ချင်တယ်ဆိုလို့ရှိရင်တော့ home ထဲကိုသွားပြီးတော့ index လေးပြန်ထိလိုက်နှိပ်ပြီးတော့ရှင်ပြန်ပြောက်သွားပြီကောင်အနာခောက်ပြီးတော့ရှင် color ထည့်ပြီးတော့ပုံစံလေးလုပ်ကြည့်ပါမယ်မှာ insert ထဲသွားလိုက်မယ် what up ဒီစီရေးပြီးတော့ဒီညမှာ what up နဲ့ရေးထားတဲ့ဟာလေးကို index ထည့်ကြည့်မယ် reference ကိုဝင်လိုက်ပါဝင်ပြီးတော့ရှင်တော့ဒီမှာဆက်လက်မှတ်လိုက်မီးမလေးဦးတော့ဘာလို့လဲဆိုတော့ဒီမှာစတက်ရေးထားတဲ့ဟာဒီကောင်လေးကိုဒီကကို index လေးဝင်လာပြီးကြည့်မယ်ဒီမှာ current page ဘိုးနဲ့အဲ့လေးမှာမှန်ချစ်ပြလိုက် map ကိုနှိပ်ပြလိုက်လုံးလို့မရပါဘူး web နဲ့လုပ်ပြီးရေးထားတဲ့အစာလုံးလေးဆိုလို့ရှိရင်ဒီညလေးမှာ index ထည့်ပေးလို့မရဘူး delete လုပ်လိုက်လုပ်ပြီးတော့ရှင်ဒီကောင်လေးကို index ပြန်ထည့်ကြည့်လိုက်မယ်ဆက်လက်မှတ်map close ကိုနှိပ်ပေးလိုက်ဒီမျိုးတိတက်ကာစာလေးနဲ့ချပြီးတော့ရေးတဲ့ခါကျမှဒီမျိုး index လေးထည့်ပေးလို့ရမှာဖြစ်ပါတယ် web နဲ့ရေးတဲ့စာလုံးလေးဆိုရင်ဒီညမှာ index ထည့်ပေးလို့မရပါဘူးဒီ index လို့ delete နေနဲ့ဖြတ်ပေးလိုက်မယ်လေးကနေပြီးတော့ index ကိုဖြတ်ပြလိုက်ပါဒါဆိုလို့ရှိရင် index လေးကိုလိုက်ထည့်တတ်မယ်လို့ထင်တယ်ဒီသင်ခန်းစာလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးကိုထားပေးပါဦးเนาะကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်